Hot Tensor လေးတွေကိုအထူးပြင်ကျေးဇူးတင်ရှိပါရစေဗျာ ဟုတ်ကဲ့ပါ အာမင် တက်တက်ကြွကြွနဲ့ညီမတို့ရဲ့ Hot Tensor လေးကိုပုံဖော်ပေးသွားကြပါရစေဖြစ်ပါရဲ့ရှင် ကဲ အခုဆက်လက်ပြီးတော့ ကျွန်တော်တေးသချင်းနေနဲ့ ဖျော်ဖြေတင်ဆက်မှုအစီအစဉ်ကို တင်ဆက်ပေးတော့မှာဖြစ်ပါတယ် ကျွန်တော်ဒီကနေ့ဖျော်ဖြေတင်ဆက်ပေးမဲ့တေးသချင်းတွေအတွက် တီးခတ်ပေးမဲ့ Music Band ကိုအရင်ဦးဆုံးဆင်မြင့်ဖို့ဖိတ်ကြားကြပါရစေဗျာ ဟုတ်ကဲ့ပါ တီးခတ်ပေးမဲ့ Evening Star Music Band ကိုဆင်မြင့်ထက်တို့ဖိတ်ခေါ်ပါရစေရှင် လက်ခုပ်အောပါတန်လေးနဲ့ကြိုဆိုအားပေးပေးပါဗျာ တေးသချင်း အာကာဟိန်ဖြစ်ပါတယ်ဗျာ လက်ခုပ်အောပါတန်လေးနဲ့ကြိုဆိုအားပေးပေးပါဗျာ အလုံးစိတ်ချတာရင်ကိုကြပါရင်ပြည့်စုံပါစေအိပွေတဲ့ပြုံးနဲ့အပြစ်ကင်းတဲ့အနမ်းကြောင့်ပုံမင်းသာအမြဲတမ်းနေခြင်းတဲ့ရှင်တဲ့မှာချစ်ကတတိယောက်ထဲသာချစ်တာမင်းလေးနားလည်နေမလားရှင်တဲ့မှာလေ ကျွန်တော်ဖြော်ပြမှုစီစဉ်မှာကျွန်တော်ဆယ်ရန်ကျောင်းသားညီလိုချစ်ရတဲ့ကြားပေါက်လက်ဆောင်ပေးထားတဲ့ချင်းလေးနဲ့ဖြော်ပြပါစေနားဆင်ပေးပါခင်ဗျာ ရှင်လို့ပြောရှင်ကြိမ်ပြရှာထောင်ချီတိမ်တွေရဲ့ချမျောလွင်တဲ့ခရီးရှိများနဲ့ရာသီတွေပြတ်တန့်ကြတာမင်းမရနိုင်တော့ရဲ့ဇလန်အခုတော့လေဝေဆုံးမတန်လမ်းခွဲရင်ကို
ဒီတင်ဆက်ပေးသွားတဲ့ဒေသရှင်အာကာဟင်းကိုကျေးဇူးများအကြီးတင်ပါတယ်ဟုတ်ကဲ့ပါဗျာဆက်လက်ပြီး